ningla version nay ngai daga myama tadin pye nay ye january 14 ya ni atan lue season 2 wo sat tin ni parbi di season ga raw tain da data rui jekat tadin rui tain da rui ye atan nae amyin rui ko su si tin set thara bae phit par de ne zin myama san daw jek nyet ni 9 15 minit ka ne 9 kwet thi line du 16 meter 19.83 m ga has ma phan yu nat htaung nai mar de juma ami ba จีนိသတင်းတွေတည်းမှာတော့တာအမျိုးသားလူမျိုးရေးတဲ့မလို့ TNL ကသိမ်းอยู่ရရှိထားတဲ့မြို့နယ်ခုနှစ်ခုမှာတရားမျှတတဲ့ဥပဒေနဲ့လူမျိုးမခွဲဘဲအုပ်ချုပ်သွားမယ်လို့ပြောဆိုလိုက်ပါတယ်။ချင်းပြည်နယ်ပလောဝါမျိုးနယ်အတွင်းကမြို့ဝပြူဟာဂုံနဲ့ခံခတ်တောင်ပြူဟာစခန်းတုတ်ကိုအပိတသိမ်းอยู่ရရှိပြီးပြီလို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ပါတယ်။သတင်း loài တွေတည်းမှာတော့ကချင်းပြည်နယ်ကစစ်ဘေးရှောင်တွေရဲ့အခြေအနေကဘယ်လိုရှိနေသလဲဆိုတာ ਨੇ ကရင်နဲ့ဂရနီပြည်အဆက်ရှမ်းပြည်နယ် ဒီပအဆက်ကသမကခရနီပနဲ့အတွင်းကစစ်ပေးချောင်းတွေမှာဗာရီလိုအပ်နေကြတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမိုင်းကနေတင်ဆက်ပြသွားမှာပါ စေအနာရှင်ဆက်ဆက်နှစ်ပေါင်းများစွာချဲလေအုပ်ချုပ်နေတဲ့တအားဒေတာအတွင်းကမြို့နဲ့ခုနှစ်မြို့နယ်ကိုသိမ်းယူခဲ့ပြီးတဲ့နောက်တရားမျှတမှုရှိတဲ့ဥပဒေတွေရေးဆွဲပြီးဒေတာခံတိုင်းရင်တားလူမျိုးမှခွဲခြားပဲလုံချုံရေးနဲ့အုပ်ချုပ်ရေးရန်တရားအတိတ်ကိုဖော်ဆောင်သွားမယ်လို့ပလောင်ပြည်နယ်လူမျိုးရတဦး PSLF ထီအနေနဲ့ဩဂ္ဂရာဒုတိယပိုချုပ်ကြီးတားအိုက်ဖုံးကပြောကြားလိုက်ပါတယ်60နှစ်မြောက်တားအန်းတော်လိုင်းရေးနေ့ကိုပြုမိန်ခွန်းမှာဒုတိယပိုချုပ်ကြီးတားအိုက်ဖုံးကပြောကြားခဲ့တာဖြစ်ပါတယ်နမ်ဆန်မျိုးမှန်တုံမျိုးနမ်တူမျိုးမငောမျိုး မ릉လုံမြေယွမ်နမ်ခမေယောကခိုင်မြေစာတဲ့မြေခုနှစ်မျိုးကစစ်ကောင်စီတပ်တွေကိုအပီးတိုင်တိုက်ထုတ်ဖယ်ရှားလိုက်ပြီးဖြစ်တယ်လို့လဲပြောပါတယ်။ဒါကြောင့်ထိန်ထိန်ထားနိုင်တဲ့မြေနယ်တွေကိုစစ်ကောင်စီကလေချောင်းတိုက်ခိုက်မှုကြောင့်ပြတ်စည်းသွားတဲ့ဒီရတ်ခန်ပြည်သူတွေရဲ့အိုးအိမ်တွေကိုပြန်လဲထူထောင်ဖို့ကနဦးဦးစာပေးဆောင်ရတော့မယ်လို့လဲမိတ်ခူးမှပြောကြားခဲ့တာပါ။နိုင်ငံရက်ချားရောက်နေတဲ့တောင်လှငွေတွေအနေနဲ့လဲနေရပြန်လာပြီးတော့ဒီရတ်ခန်ဖွံ့ဖြိုးရေးနဲ့တီးဆောက်ရေးလုပ်ငန်းတွေမှာပါဝင်ပူးပေါင်းလာဖို့လဲမြစ်တာရက်ခန်သားပါတဲ့။တပင်းစစ်ကောင် စင်နင်းရဲ့လက်နဲ့ကြည့်အုံပြပြီးတော့ရန်တန်ပစ်ခတ်တာတွေရှိလာနိုင်တာကြောင့်လဲမြေပပြည်သူတွေအနေနဲ့စစ်ရေးအထုတတိထားဖို့လဲတိုက်တွန်းထားပါတယ်။ညီနောင်မဟာမိတ်တုံးဖွဲ့ဖို့ဆောင်နေတဲ့တိတုံညာနစ်ခွန်စစ်စင်ရေရင်မှန်းချက်ဖြစ်တဲ့စစ်အာဏာရှင်စနစ်အမြင့်ပျောက်ရေးကိုစစ်အာဏာရှင်စနစ်တော်လာနေကြတဲ့ပြည်သူတွေနဲ့ဆက်လက်တိုက်ပွဲဝင်သွားကြမယ်လို့လဲဒုတိယဗိုလ်ချုပ်ကြီးတားဖုန်းကပြောကြားထားပါတယ် ချင်းမင်းရဲ့ဘလဝါမျိုးနဲ့အတွင်းကမိဝပြုဟာကုန်းနဲ့ခံခါတောင်ပြုဟာစခန်းတို့ကိုအပီးသက်သိမ့်ပတ်ရယူပြီးပြီးလို့ရခိုင်တပ်တော်အေအေကတရင်ထုပ်ပြန်ပါတယ် ပလောဝါမျိုးနဲ့အတွင်းကစစ်ကောင်စီထိန်းချုပ်ထားဆက်ဖြစ်တဲ့ခံခတောင်ပြည်ဟာစကံကိုအပိသက်ထမှန်သိမ့်ပိုင်ရယူနိုင်ခဲ့တာဖြစ်ပြီးစစ်လက်နက်ပစ္စည်းအပအဝင်နဲ့ခရရန်အများပြားကိုလည်းသိမ်းဆီးရမိခဲ့တယ်လို့ရခိုင်တပ်တော် AA ကမေညာညာပိုင်းမှာထုတ်ပြန်ပါတယ်ချင်းပြိနဲ့ပလောဝါမျိုးနဲ့နဲ့ရခိုင်ပြည်ကြောက်တော်မျိုးနဲ့အဆက်မရှိတဲ့မိဝါပြည်ဟာကုန်းစကံတစ်ခုလုံးကိုရခိုင်တပ်တော်ကအပိသက်သိမ့်ပိုင်ထိန်းချုပ်ရယူထားနိုင်ခဲ့ပြီဖြစ်တယ်လို့ဆိုပါတယ်ရခိုင်တပ်တော် AA ပလဝမြို့နယ်အတွင်းမှာခြေစိတ်ထားတဲ့ခလာရ219ပလဝဗူဟာကုန်းစခန်းအပါအဝင်ခြေလီနဲ့ခြေမြန်တိုင်ရင်1ခုကိုဇန်နဝါရီလ1ရက်နေ့ကနေ့စတင်ပြီးတော့ထုတ်စင်တက်ခိုက်နေတာဖြစ်ပါတယ်ပလဝမြို့နယ်အတွင်းမှာရှိတဲ့စကောင်းစီရဲ့ရေစခန်းစစ်စခန်းနဲ့ဗူဟာကုန်း20ကျို့ကိုရခိုင်တပ်တော် AA ကတတိယနှစ်ခုစစ်စင်ရေးအနေနဲ့တင်ပိုက်ထားတာလို့မြောက်ပိုင်းညီနောင်၃ဖွဲရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်တောင်ကြီးခရိုင်ဖဲခုံမြို့ ရဲ့ရွက်တချို့နဲ့ရေစခန့်ပါဝင်အစိုးရဌာနတွေကို Greenie Dolan ရေးတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်စစ်ကောင်စီကလီကျောင်းနဲ့ဆက်တိုက်ပုန်းကျဲတိုက်ခိုက်နေပါတဲ့ဖေခုံမြို့ရှိမြို့မှာရေစခန့်ပါဝင်အစိုးရဌာနယုံတွေကိုစံရွယ်လာဆက်တည့်ရည်နေတို့က Greenie Dolan ရေးအင်အားစုတွေထိုးစစ်ဆင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါဖေခုံမြို့အုပ်ချုပ်ရေးပိုင်းယုံတွေကို Greenie Dolan ရေးပူပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးညက်ကြာမှာစစ်ကောင်စီကလီကျောင်းတိုက်ခိုက်မှုတွေအပြင်လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုတွေနဲ့ဆက်တိုက်လုံးစား လာနေတာပါဖေခုံတိုက်ပွဲကိုခရနီတော်နိုင်ရပူပေါင်းတိုက်ပွဲတွေစနွေလာ9ရက်နေ့ကစပြီးတိုက်ပွဲတွေဆက်တက်အပြင်းထန်ဆစ်စင်တိုက်ခိုက်ပြီးစနွေလာ17ရက်နေ့ကအပြစ်တမျက်ကိုဒိမ့်ပိုက်နိုင်ခဲ့တာလို့လဲဒေတာခန်ကရှမ်းတန်တော်ဆင်ကိုပြောပါရဲလက်ရှိဖြစ်ပွားနေတဲ့စီရီပတိပခ္ခတွေကြောင့်2ကိုစစ်ပေးရှောင်တဲ့အပြင်အခုထပ်မှပိတ်မိနေတဲ့ဒေတာခန်တွေလည်းရှိနေပါတယ်လက်ရှိဖေခုံမှာစစ်ရှောင်နေကြတဲ့ညောင်ပင်တာထင်းရှူးကုန်းဘက်ကတအူမြို့မဘုံကြီးကျောင်းဘေးကလူငယ်တအူဈေးနောက်ထက်ချမ်းကမြို့တပ်တအူစုစုပေါင်း အောင်ဦးကစစ်ကောင်စီပြစ်ခတ်တဲ့လက်နဲ့ကြီးနဲ့ထိမှန်တန်ရန်ရရှိထားတယ်လို့လည်းပြောပါရဲ။အခုနားကြင် கே ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ ရိနေပြည်ဒီမော့ဆိုမြို့နယ်ဘက်မှာလဲစစ်ကောင်စီရဲ့အခြေဆိုင်လက်နက်ကြီးတပ်နဲ့စစ်ကောင်စီရဲ့တိုက်လေရင်တွေကနေစဉ်ရက်ဆက်ပုံကျဲတက်ခိုက်နေပါဗျ။ဒီမော့ဆိုမြို့နယ်ဒေါရမငေရက်ွက်ထေကိုတောက်ကြနေမင်းက်9နိုင်အခြေနှုံးကစစ်ကောင်စီကလေရင်နဲ့ဝင်းရင်ကနေလာရောက်ပုံကျဲတက်ခိုက်ခဲ့လို့ဒေသခံအမျိုးသားတယောက်တေဆုံသွားတယ်လို့ဆိုပါရယ်။အဲ့ဒီမင်းက်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားတာမျိုးမရှိဘူးလို့လဲဒေသခံတွေကဆိုပါရယ်။လေရင်နဲ့ပုံကျဲမှုကြအဆောက်အုံတချို့ပျက်စီးမှုရှိခဲ့ပြီးတော့တေဆုံ သွားတဲ့သူဟာဒေါသမငယ်ရက်ွက်ထဲမှနေတဲ့အသက်50ဝန်းကျင်အရွယ်အမျိုးသားတယောက်ဖြစ်တယ်လို့ဆိုကြပါတယ်။လောခံကြီးမြောက်ဦးမြောက်မှာစစ်ကောင်စီတက်ကလူသားတိုင်းကအဖြစ်ဖန်ဆီးခော့ဆောင်ွားတဲ့နောက်တက်ဖြက်ခံရတဲ့အမျိုးသားသုံးဦးထဲကနှဦးရေရုပ်လောင်းဟာအဓမ္မပြုတ်ကျင့်ခံရတဲ့လက္ခဏာတွေစစ်စစ်တွေ့ရှိခဲ့တယ်လို့အမြင့်မဖော်လို့သူကပြောပါတယ်။ ရခိုင်တတော်နဲ့စစ်ကောင်စီတို့စန္နွယ်လာ6ရည်နှစ်နေနဲ့ပိုင်းချိန်တုန်းကတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီခမရ9လေးတုံညာတက်ရင်စစ်ကြောင်းကမြို့ထဲကိုဝင်ရောက်လာပြီးလမ်းသွန်းလမ်းလာမျိုးသားသုံးကိုလူသားတိုင်းကအဖြစ်ဖမ်းဆီးခေါ်ဆောင်သွားခဲ့တာပါတို့တွေဟာတနတ်နဲ့ပြစ်တက်ခံရတဲ့အပြင်အတမှပြုကျင့်ထားခံရတဲ့လက္ခဏာတွေလည်းတွေ့ရှိခဲ့တယ်လို့နိသတူတွေကပြောကြားခဲ့တာပါတေဆုံသားသူတွေဟာရှောက်တော်ရက်ွက်အုပ်စုနေဥထွန်းထွန်းအသက်35နှစ် ကိုယ်စောနိုင်ထွန်အသက်28နှစ်အလဲဇေးရက်ွက်နေဦးစံရှိေကျော်အသက်50နှစ်တိုဖြစ်ကြပါတဲ့တေဆုံးတူဦးထွန်းဦးနဲ့ကိုစောနိုင်ထွန်တို့ဟာအသက်မခံရမီရောက်ကြချင်းချင်းအတ္တမပြည့်ကျင့်ခံရတဲ့လက္ခဏာတွေကိုအလောင်းမှတွေးဆရတာလို့အလောင်းသွားရောက်ယူခဲ့တဲ့သူတွေကပြောကြားခဲ့တာပါအခုဖြစ်ရတဲ့ပတ်သက်ပြီးစိတ်ကောင်စီဟာစိတ်ရည်ပြင်းထန်တာနဲ့အမျှပြည်သူတွေအပေါ်စိတ်ကောင်စီကစိုးဝါးစွာယောက်မာလာနေလို့နိုင်ငံတကာအနေနဲ့ထိရောက်စွာအရေးယူပေးဖို့ ပခိုင်လို့ခွေရင်ရေလှရှားတူတူကပြောကြတောင်းဆိုလိုက်ပါတယ်။ကရင်ပြည်နယ်၊စိုင်းစိတ်ကြီးမြို့နယ်နဲ့မွန်ပြည်နယ်၊စိုက်မြောမြို့နယ်အဆက်6နှစ်ခွာယူဟာမှာပြင်လဲတက်ဆွဲနေထိုင်တဲ့စစ်ကောင်စီတပ်ဖွဲ့တွေဟာဒေသခံအယက်သားပြည်သူတွေကိုဖမ်းဆီးဆစ်ဆင်နှိပ်စက်မှုတွေနေ့စဉ်ရဆက်ကျွလွန်လာတယ်လို့ဒေသခံတွေကပြောပါတယ်။ဒီဇင်ဘာလကုန်ပိုင်းခရက်ကစစ်ကောင်စီတပ်ကပြင်လဲတက်ဆွဲနေထိုင်လာတဲ့ ကေ variance, ာင် RED, းကွက်ရွာဒိတာခန်ပြည်သူတွေဟာစစ်ကောက်စီတက်ရဲ့ဖမ်းဆီးရိုက်နှက်မှုနေရင်တွင်းတံပိုးရှိပစ္စည်းတွေဖောက်ထွင်းလူယူမှုတွေကိုခံနေရတယ်လို့ရွာကလူတွေက KIC ကိုပြောပါတယ် စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကျေးရွာလူထုအိမ်တွေကိုဖောက်ထွင်းပြီးတော့ပြည်စီအုပ်စာတွေကိုခိုးယူတာအိမ်ကိုမိရှို့ဖြက်ဆီးနေတာတွေရဲရွာနေအိမ်တွေကိုပြန်ကြည့်တဲ့ပြည်သူတွေကိုလည်းဖမ်းဆီးပြီးတော့နှိပ်စက်ညှဉ်းပန်းမှုတွေကိုကျူးလွန်နေတယ်လို့ဂျိုင်းစိတ်ကြီးမျိုးနယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ဘာအဖာတာဝန်ရှိသူကပြောပါရယ်စစ်ကောင်စီတပ်နယ်နေသားဆောင်တပ် BGF2 ဟာ၆နောက်ခွာရွာတွေကိုရွာသူရွာသားတွေကိုတွာလာခွင့်မပြုတဲ့အပြင်ရွာကံတွေကိုတွိပ်ပြီးဖမ်းမိရင်လည်း တဲ့ောက်ကိုငွေစက်နှစ်တင်းထိပေးဆောင်มาပဲပြန်ပြီးတော့လွတ်ပေးတာတွေရှိနေတယ်လို့ရွာသားတွေကပြောကြပါတယ်အခုနားခြင်းခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမစံတော်ခြင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်ကြွားมาဖြစ်ပါတယ် ဥပဒေတွေລະတွေကိုတင်ဆက်ပေးသွားမှာပါ။တိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေကချင်းပြည်နယ်အတွင်းမှာတော့စစ်ဘေးရှောင်လူဦးရေအရောက်9000ကြော်အထစ်ရှိနေပါဗျ။သူတို့တွေကဘယ်နေရာတွေကလဲသူတို့ရဲ့အခြေအနေတွေကဘယ်လိုရှိနေသလဲဆိုတာကိုတော့မြင့်ကျနာသတင်းချန်နယ်ကမိုင်းနေရာသတင်းပေးပို့ထားပါဗျ။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနောင်ရေးရုံရွှေနဝချမြန်မာရဲ့မနက်ခါ2023ခုနှစ်နိုဝင်ဘာလအထစ်ပြုစုထားတဲ့စုံရဲအရာ ကျီမီနိတ်တဲမှာရှိရမျိုးနဲ့73မျိုးနဲ့ကဆီဆောင်စကန်135ခုမှာလက်ရှိအချိန်ထိဆီဆောင်နေရတဲ့ဒု9200လောက်အထိရှိနေတာဖြစ်ပါတယ်။အစိုးရသိန်းချုံ area ကဆီဆောင်စကန်133ခုမှာတော့ဆီဆောင်လူဦးရေ9000ခွဲနီးပါးခုံးလုံးနေပြီးကဲအိုကဲအသိန်းချုံ area ကဆီဆောင်စကန်22ခုမှာတော့ဆီဆောင်လူဦးရေ4000နီးပါးနဲ့စုစုပေါင်း9000ကျော်ရှိနေတာဖြစ်ပါတယ်။ကြချိန်မီနဲ့အတွင်းမှာ2018ကစားတဲ့ခဲတွေသကြောပြန်တဲ့ဝဲတွေကြောင့်နေရာဆုံးွားတဲ့ရှောင်းခဲ့ရတာဖြစ်ပြီး အများစုကတော့လက်ရှိအချိန်ထိအိမ်မပြန်နိုင်သေးတဲ့အပြင်လက်ရှိတိုက်ပွဲတွေကြောင့်နေရပြန့်ခေကြတဲ့နံစံရံကစူးရံလိုရွာကဒူရီတောင်နောက်ထပ်တဲ့ချင်းဆစ်ဆောင်နေရပါပြီ။ကချင်းပြီးနေတိမ်မကားပါဘူး။အနာသိင်းပြီးရဲ့နောက်ပိုင်းတိုင်းငံလုံးတိုက်ပွဲတွေဖြစ်ပေါ်နေပြီးလက်ရှိအချိန်မှာတိုင်းငံလုံးနေရဆုံခွာရတဲ့အရေးအထွတ်နေ့သက်တမ6တန်းအထိရှိနေပြီလို့ UNOC ရဲ့အစီရင်ခံစာမှာဖော်ပြထားပါရယ်။ဒါပေမြန်မာနိုင်ငံအစိုးရကလူဦးရေ၃ဘုံတပုံနေပါရှိရယ်။လူဦးရေ၈6တမ6တန်းဟာ လူသားချင်းစာနာမှုဆိုင်ရာကူညီရိုလိုအပ်နေလို့ဆိုထားပါဗျ။အဲ့ဒီလိုအပ်ချက်ဟာ2022ခုနှစ်ကာထလူကြီးတတန်းဒိုးလာရတာဖြစ်ပြီးအနာမတိမ်းမိလွန်ခဲ့တဲ့၃နှစ်ကာထ16စားနေပါမြင့်ကျလာတာဖြစ်တယ်လို့မနက်ဒီဇင်ဘာလ16ရက်နေ့မှာရန်ကုန်မြို့မြန်မာကသုံးပြန်ချပါဗျ။ဇန်နဝါရီလ10ရက်နေ့ဟာကခြင်းမှုပေးတွေတတ်မှတ်ခဲတဲ့ကခြင်းပင်းနေဖြစ်ပါဗျ။86နှစ်ပြည့်ခဲ့ပေမဲ့လည်းဆက်ဆောင်အရေးတွေရောချတော့မှာရှိအပြင် ကတိပင်၏အနံတိုက်ပွဲတွေဖြစ်ပေါ်နေပြီးဆစ်ဆောင်တွေဆက်တိုးနေပါရယ်။ဂရီနီပီကဆစ်ပေးဆောင်တွေဟာဆစ်ဆောင်ရတဲ့ရက်တွေကြာလာတာနဲ့အမျှအချိန်ကစားနဲ့ရိတ်ခါစီဝါနဲ့တောက်သုံးရအပြင်နေထိုင်စရာအတွက်ပါအမိုးအကာအခင်းတဲတွေလိုအပ်နေကြပါရယ်။မြပြည်ကအခြေအနေကိုတော့တည်င်းတဲ့မီဒီယာကွင့်ရဲ့တည်င်းဌာနကကိုပီတာတင်ဆက်ပေးပါမယ်ရှင်။ဂရင်နဲ့ဂရီနီနယ်ဆက်၊ရှမ်းနဲ့ဂရီနီနယ်ဆက်အပြင်ဂရီနီပီတော့တောင်တွေထဲကဆစ်ဆောင်တွေအတွက် လူအမှုတွေကနေ့စဉ်ဘဝအတွေ့စိန်ခေါ်မှုတွေဖြစ်နေတယ်လို့စစ်ဆောင်တွေကိုကူညီပေးနေသူတွေကပြောပါရဲ။ခရင်နဲ့ကရီနီအဆက်၊ရတူရော်နဲ့အနီဝုံးကျင်ကစစ်ဆောင်ပီသူတွေအတွက်နေရထိုင်ခိအခက်အခဲဖြစ်နေပြီးစစ်လျှောက်ကာလတစ်နှစ်ကျော်လာတာနဲ့အမျှအမှုအကအတွေလုအပ်နေတယ်လို့ကရုလုငယ်အစီယုကတာဝန်ရှိသူတယောက်ကပြောပါရဲ။အဲ့မှာအမြန်ပဲခတ်နေအခုလိုဆဲသူတို့ဘုဂါတွေလည်းစောင့်နေတယ်။သူတို့တွေလည်းအဲ့မှာဒဲစောင့်ပြီးနေရမဲ့နေထားမျိုးပေါ့။ဘုဂါတွေလည်းခွာရှာရတာမရှိတော့ love ဖြစ်နေလို့လည်းသူတို့လည်းကိုယ်တွေဘယ်ညောနေတယ်လောပဲဖြစ်နေတော့ချားလူတွေလည်းဘာသူမှနာကိုယ်လိုပူဖို့တော့အဖက်ပိုင်းစို့ပဆူရလေနော်ဘသူမှမဝင်နိုင်တဲ့ဟာမျိုးတွေဖြစ်ကုန်တော့အုတ်ခက်ခဲနေလို့တော့ပြောလို့ရပြီကရင်နဲ့ကရီနီနဲ့စက်ကရာသူရွာမှာ2023 January လကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေကြောင့် กรีนีปรีซูมญุเนเทกยัวรีกปีดูรีบาสิช่องเนจายะปิอคคุไฉทิเนยะปะญ่านไชมีสีตีบุลุโซจาบาเรยาดูยอมาผิดปวาเคเรไตปวยรีจาวไอดียัวกปีดูรีอพาเวออณีอนาชิติชายัวกไอทองมิตาซู80นีบาต้อตองรีเทสิช่องเนยะปิเลชิมาโมดุยมีอโมอาการีเลโพโลอัดเนเดลุกะยอหลุงเอสียัวกตาโอชิดูเตยอกกะเปียวบาเรดาเปียนปรีซูมญุเนนันแพเจยัวอูสุกะยัวปาวเซยัวลอกกปีดูรีกะเล طيب ဘဝဖြစ်ပွားခြင်းရှိပဲပိုလီကဲမျိုးရှိစစ်ကောက်စီတက္ကလက်နဲ့ကြီးတွေ ਨੇ ပြစ်ခတ်ခြင်းလေချောင်းကနေဘုံကျဲတိုက်ခိုက်ခြင်းတွေကြောက်လုံချုံနိုင်မယ်လို့ယူဆရတဲ့တော့တောင်ထက်ပြောင်းရွှေ့နေနေကြရပါရယ်အဲ့ဒီစိတ်ရှောက်တွေအတွက်တော့ဆေးဝါးတွေအရေးတကြီးလိုအပ်နေတယ်လို့အကူညီပေးနေသူတွေကပြောပါရယ်ဘုရမဆေးဝါးရိတ်ခါတွေတအားလိုအပ်လာတော့ရှိတယ်အစံမားနေရှိပေမဲ့ဆေးကောက်လို့လည်း hopeless လဲမရောဒီဖဲလည်းမရောတော့လေ ဒီစင်းပိုင်းနဲ့ပတ်သက်ပြီးတော့အရင်လိုလေပဖြစ်ဆိုခေရီရအကန့်ဟဲမားလေးပွင့်ပြဝါရှော့ပူပူတော့နော်အဲ့လိုမျိုးတွေလည်းဖြစ်တယ်သူတို့သိတာပူတော့ဘူကားစေးကလုံအောင်ပြတ်တော့နေတယ်ဒါတို့လည်းဖြစ်နေတာဒါပြေစစ်ဆောင်အများဆုံးရှိနေတဲ့ဒီမိုးဆုံမျိုးနဲ့အနောက်ဖက်ချမ်းမှာတော့တောက်တုတ်ရီရှာပမှုပြတနာကအတော်လေးကိုဆိုးရရတယ်လို့စစ်ဆောင်နေတဲ့သူတို့ကိုကူညီပေးနေသူတွေကပြောပါတယ်ဘူလေးရဲ့ရတီရောက်လာတယ်နဲ့အများဒီဒီမိုးဆုံနောက်ကချာက အကြေကြတဲ့အဒီရေရှားပါမှုပြဿနာရှိနေပြီတာလို့เนาะအခုစီးပေးရှောက်တွေပူရောညလာတာညလာချရာဖြစ်ဒီတို့ရေရှားပါမှုပြဿနာကပူရောကြီးထွားလာနိုင်ပြီတော့မှဒီရေပေးဝင်မှုမလဲအခက်အခဲရအများကြီးတွေ့လာပါ रे ဗျာ စစ်ပေးချောင်အများစုကတောက်သုံးရကိုဝယ်ယူတော့ဆွဲနေကြရပြီးနေရာအကွာဝေးပေါ်မူတည်ကချက်3000ကနေချက်9000အထိပေးရတယ်လို့စစ်ပေးချောင်တစ်ယောက်ကပြောရတယ်။စစ်ချောင်အများစုကတော့အိမ်ထောက်စု9စုလောက်စုပြီးဝယ်ယူကြရတယ်လို့လည်းဆိုရတယ်။တချို့စစ်ချောင်စခန်းတွေအတွက်ရေလာရောက်လူတန်းတဲ့လူရှင်းတချို့ရှိပေမဲ့လည်းတောက်သုံးဖို့နဲ့ချက်ပြုတ်ဖို့အတွက်တော့လောက်ပဲအဆင်ပြေတယ်လို့ဆိုကြရတယ်။ဂရင်းနီလူမှုအတင်းအဖွဲများကွန်ရက် KCSN ရေသတင်းတွေအရဒီမတ်ဆူနောက်ဖက်ချားမှာစစ်ပီးရှောင်ပြည်သူအများဆုံးဖြစ်ပြီးလူဦးရေ၈000ကျော်ရှိနေပါတယ်။တပီနယ်လုံအတိုင်းအတာနဲ့တော့စစ်ပီးရှောင်ဦးရေ3800ကျော်ရှိနေပြီလို့ KCSN ရေသတင်းတွေအရသိရပါတယ်။အခုနောက်ဆက်င်ပေးရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ ဒီစီစဉ်ကိုတော့နေ့စင်မြမဆန်တော်ချိန်9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြရတဲ့အတွက်ကျေးဇူးတင်ပါရရှင်။